နော်ဘူးဘောတောင်တနားရီသို့မဟုတ်ကရင်တွေရဲ့တနားကျင်နာစရာပုံမြင်အားလုံးပဲမင်္ဂလာပါထောမဂဇင်းကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကရင်လူမျိုးတွေရဲ့ပုံမြင်ဖြစ်တဲ့နော်ဘူးဘောတောင်တနားရီလေးကိုတက်ဆက်ပေးသွားမှာဖြစ်ပါတယ်ပင်လယ်ကိုအုပ်စိုးတဲ့ဘရင်ကြီးမှာသမီးတော်တစ်ပါးရှိတဲ့တယ်သူ့နာမည်ကနော်ဘူးဘောလို့ခေါ်ပါတယ်အလွန်ချောမောလှပပြီးတော့ရင်ကျေးတင်မွေသူလေးဖြစ်တဲ့အဲ့ဒီချိန်မှာတောတောင်ကိုအုပ်စိုးတဲ့ဘရင်ကြီးစောကီးကူမှာလည်းသားတော်တစ်ပါးရှိတဲ့သူ့နာမည်ကတော့စောတော်ရောခွာလို့ခေါ်တယ်။သူကဖုန်းတကူကြည့်သူဖြစ်တယ်။အရွယ်ရောက်လာတဲ့နော်ဘူဘောလေးကိုမိခင်ဖခင်တို့ကလက်ထပ်ထိမ်းများပေးဖို့စဉ်းစားခဲ့ကြပြီးတော့စောကီကူရဲ့သားတော်အိမ်ရှိမင်းသားစောတော်ရောခွာနဲ့ဆုံဖက်လက်ဆက်ပေးခဲ့ကြတယ်။စောတော်ရောခွာဟာကီးကူတောင်မှာနန်းအဆောင်ရောင်နေတဲ့နေထိုင်သူဖြစ်တယ်။ကီးကူတောင်ဆိုတာမြန်မာလိုစစ်ကူတောင်ဖြစ်တယ်။နော်ဘူဘောကစောတော်ရောခွာနဲ့ဆုံဖက်ပြီးတော့ရောင်နောက်စတုံးပါဆိုတဲ့လိုအဲ့ဒီတောင်ပေါ်မှာလိုက်ပါဆက်မြန်ရပါတယ်။နော်ဘူဘောရဲ့မိခင်ဟာသူ့သမီးအတွေ့ဘူးခွန်အချောင်းနဲ့စံထည့်ပေးလိုက်တယ်။စံစည်းကိုနှစ်ချမ်းချမ်းပြီးမနဲ့တစ်ချမ်းညတစ်ချမ်းပဲချက်ခိုင်းတဲ့။စံစည်းတစ်ချမ်းကိုကျောက်ဥကွန်နဲ့ထည့်ချက်ရင်လူပနည်းရောက်စားစားစားမကုန်ဘူးလေကွ။နော်ဘူဘောယူလာခဲ့တဲ့အမွေပေါ့နော်။နောက်ပြီးတော့သူ့မှာရွှေပြီးတလက်လက်ပလာခဲ့တယ်။ရွှေပြီးကအလျင်တင်းတင်းနဲ့ရောင်ရှိန်ရောင်ဝါတောက်ပါလုံးနေတဲ့။အဲ့ဒီရွှေပြီးရဲ့အလင်းရောင်ကအမောင်တို့ကိုခွင်းနိုင်တယ်တဲ့။ထာရင်ပေးကအောင်မလဲအဲ့ဒီရွှေပြီးရဲ့အစွမ်းကတိတ်ထက်တာကိုသူ့ကိုခြေထောက်နဲ့တင်းထားရင်လေအဲ့လူကိုမြင်နိုင်တော့ဘူးတဲ့။နော်ဘူဘောဟာသူ့ကြံရတော့ကိုလက်ဆောင်ပေးတဲ့။သော်တော်ရွှေခွားကစစ်တွေ့တဲ့အခါရွှေပြီးကိုစောင်းသွားတော့တယ်။အဲ့ဒီရွှေပြီးကိုခြေထောက်နဲ့နင်းပြီးစစ်တိုက်တိုင်းကိုပြုတ်သွားတာမဟုတ်လို့သူ့ကိုဘယ်သူမှမမြင်ရတဲ့အတွက်တိုက်ပွဲတိုင်းမှာအနိုင်ရတယ်တဲ့။အဲ့ဒီအချိန်မှာနော်ဘူဘောကိုမနာလိုသူတွေအများကြီးဖြစ်လာတယ်။မုမတ်တွေဟာဘရင်ကြီးကဦးစားပေးလို့နဲ့ချွေးမတော်လေးနော်ဘူဘောကိုမလို့တမမနာလို့ဖြစ်ကြတာပေါ့ပြီးတော့ရုပ်ရည်ရှုဘက်ကလှပလွန်လာရဲ့အစွမ်းတကုတ်တွေရှိနေရတဲ့ကြောင့်သံကွေမြလာလို့ကြောက်လန့်ကြတယ်တနေ့မှာတော့စောတော်ရောကဟာထုံးစံတိုင်းစစ်ချေတက်တယ်ရွှေပြီးကိုခြေထောက်နဲ့တက်နေပြီးတိုက်ခိုက်တာမို့ရန်သူတွေအတုံးအယုံကြဆုံရတယ်အဲ့ဒီအချိန်မှာသူ့ခင်များအတွေ့လွဲသွားရတယ်ရန်သူတွေအလုံးသေဆုံးကုန်ပြီးအမှန်နဲ့သူဟာတက်နေထားတဲ့ရွှေပြီးကိုထုတ်ပြီးခေါင်းပေါ်တင်လိုက်တာကိုရွှေပြီးရဲ့အယောင်ကြောင့်တဝန်းကျင်တကူလုံးလင်းထိန်သွားတဲ့အခါသူကလည်းလူမြင်ကွင်းမှာထင်းထင်းကြီးဖြစ်နေတော့ပေါ့အဲ့ဒီအချိန်မှာအသက်မသေးပဲဂျန်နီရဲ့ရန်သူတဦးကစောတော်ရောခါကိုမြင်သွားပြီးလှုပ်ကြံတော့တယ်အဲ့ဒီရန်သူလက်ချက်နဲ့အင်းရှိမင်းသားခမတိုက်ပွဲကြရတော့တာပေါ့ကွယ်အဲ့ဒီတဲ့ကနန်းတော်မှာရှိတဲ့ဘရင်ကြီးစောကီကူစီကိုရောက်လာပါလျော်မူမတ်တွေဟာဘရင်ကြီးစောကီကူကိုဂုံချောလျှောက်တင်ကြတော့တယ်နောက်ဘူဘောကစွန့်ခွေဖြစ်ရမယ်အရင်ကစစ်မရှုံးခဲ့ဘူးပဲအခုရွှေပြီးကြောင့်သာဆက်ရှုံးရလို့တိုက်ကြတွန်းကြရပေါ့ပြီးတော့နော်ဘူဘောကိုအဆုံးစီရင်ပါလို့တောင်းဆိုကြတဲ့ဘရင်ကြီးကနော်ဘူဘောကိုတမိလေးလိုချစ်ခင်နေသူကမတက်ရက်ပါဘူးဒီတော့နော်ဘူဘောကိုထွက်ရောင်းစီလို့အမိတ်စင်ကျဲချလိုက်တာပေါ့ဒါနဲ့အရက်ကိုလှည့်ပြီးနော်ဘူဘောကိုရှာကြတဲ့ဒါမှမဘလို့မှရောင်းလို့မရပါဘူးတဲ့ကိကူတောင်းတာဘွဲဟီခိုးလို့ခေါ်တဲ့တောင်းနှလုံးရှိတလုံးကစူတောင်းတောင်ဖြစ်ပြီးတလုံးကတော့နှစ်တေကူတောင်းလို့ခေါ်ကြတယ်စူတောင်းတောင်ကအဖိုးဖြစ်ပြီးနေတဲ့ကိုတောင်ကတော့အမဖြစ်တဲ့ဘလုံးမှရောင်းချလို့မရတဲ့အစုံမှာတော့နော်ဘူဘောကိုနေတဲ့ကိုတောင်ချီမှာတန်ချီချင်းခက်အထုတ်ချထားလိုက်ပါတယ်နော်ဘူဘောကစိတ်ကိုတငြိမ်စွာချပြီးသူ့ရဲ့မေတ္တာတရားကိုတစ္ဆာထားဆူတောင်းတဲ့ဆူတောင်းတောင်မှာသူကတစ္ဆာဆိုတာပေါ့နောင်လာလက်တန်သောကာလတွေမှာဒီနေရာဟာလူမျိုးပါတာမရွေးဆူတောင်းပြည့်ရာအရက်ဖြစ်ပါစေတဲ့နော်ဘူဘောဟာကြောက်ရတဲ့ချက်ပေါ်မှာထိုင်ပြီးဆူတောင်းခဲ့တယ်သူဆူတောင်းခဲ့တဲ့ဆူတောင်းတောင်ဟာအခုအခါမှာနော်ဘူဘောတောင်လို့လူသိများတယ်နော်ဘူဘောကဘသူမှမစီရင်ရပဲဝိညာဉ်ထုတ်သွားခဲ့ဆိုင်အဲ့ဒီတရားစီရင်ရာပလင်ပေါ်ဆူတောင်းရင်းနဲ့ပေါ့ကရင်ပြည်နယ်တန်တောင်မြို့လေးမှာနော်ဘူဘောတောင်စွာရှိတယ်။အဲ့ဒီမှာနော်ဘူဘောဆူတောင်းခဲ့ရာကြောက်ပြကြီးကိုလည်းတွေ့ရနိုင်တယ်။တန်ချီချင်းတွေကတော့ကာလကြာလို့ပြည့်စည်သွားရဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီနော်ဘူဘောတောင်ထိမှာတော့လူမျိုးပါတာမရေးဆူတောင်းရနေရာလေးရှိပါတယ်။ကရင်လူမျိုးတွေဟာနေ့စဉ်အထိမ်းမဲ့ပွဲတော်တွေကိုလည်းကျင်းပါကြတယ်။နော်ဘူဘောပြတ်ဆက်လဲကပြကြတယ်။နော်ဘူဘောဟာကရင်တိုင်းရင်းသားတွေရဲ့တနာကျင်နာဝေတနာဤပုံမြင်တဲ့ကမင်းသမီးလေးပဲဖြစ်ပါတယ်။သူမဟာအဲ့ဒီဒေသကကရင်လူမျိုးတွေကိုစောင့်ရှောက်ရင်းနဲ့တန်ရီစပါးပေါ်များပြီးအေးချမ်းတရားစီသူဖြစ်တယ်လို့ဒေသခံတိုင်းရင်းသားတွေကအယူလေးရှိကြပါတယ်။နော်ဘူဘောပုံမြင်လေးကလည်းကရင်လူမျိုးတွေရဲ့ဗဆက်ပြမှာမိမသွားနိုင်တဲ့ရာဇဝင်ဇလန်တပုတ်ဖြစ်ဒီကနေ့တိတိုင်ရေးပန်းစနေစေဖြစ်ပါရဲ့ရှင်။အစုံဒီကြည့်ရှုနားထောင်ပေးခဲ့သူအားလုံးကိုကျမတို့ထုတ်မယ်ကစင်မှအထူးပဲကျေးဇူးတင်ရှိပါရဲ့ရှင်။